မင်္ဂလာပါရှင်။တန်လွင်တိုင်းရဲ့တနေ့တာနောက်ဆုံးရသတင်းများစုစည်းမှုအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ကျမချီလီပါ။ဒီကနေ့2024ခုနှစ်ဖေဖော်ဝါရီလ18ရက်နေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ရွှေကျင်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်4ဦးသေဆုံးတယ်လို့ KNU ထုတ်ပြန်တဲ့သတင်း။ကြိုက်ထုံမှာလက်နက်ကြီးကြားလို့အမျိုးသမီးတဦးဒဏ်ရာရတဲ့သတင်း။မောင်တော်ဒေသရှိဗောရီကုန်းစခန်းကိုအေးအေးသိမ်းပိုက်တဲ့သတင်းအပါအဝင်နိုင်ငံတကာသတင်းမှာတော့နော်ဝေးနယ်စပ်မှာရုရှားကလင်းငယ်တွေကိုတနက်ပြစ်တင်ပေးနေတဲ့အကြောင်းတင်ဆက်ပေးပါမယ်ရှင်။ကင်မျိုးသားစီယုံ KNU ညောင်လေးပင်ခရိုင်ရွှေကျင်မြို့နယ်ထဲမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွေအတွင်စစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးပြီး KNLA ဘက်ကလည်း၄ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုကသတင်းထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ13ရက်နေ့ကပိန်းစလုတ်အခြေစိုက်ခလာရ264တပ်ကနေရေပြူကန်ကြေးရွာတွေကိုလက်နက်ကြီးနှလုံးပစ်ခတ်ခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်နဲ့ KNLA ပူးပေါင်းတပ်ဖွဲ့တို့အကြား15မိနစ်ကြာတိုက်ပွဲငယ်ဖြစ်ပွားခဲ့ရာစစ်ကောင်စီဘက်က2ဦးသေဆုံးပြီး KNLA ပူးပေါင်းတပ်ဖွဲ့ဘက်က2ဦးဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။တိုက်ပွဲဖြစ်ပွားချိန်အတွင်းစစ်ကောင်စီခလာရ264တပ်ကလက်နက်ကြီး120မမ11လုံးပစ်ခတ်ခဲ့တဲ့အတွက်ဂွင်းကုန်းပဇွန်မြောင်အင်းဝိုင်းနဲ့ညောင်မင်းကြီးရွာဟောင်းနဲ့ကြားရောက်ပောက်ကွဲခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါတယ်။ဖေဖော်ဝါရီလ14ရက်နေ့ကလည်းတပ်အင်အား30ပါတဲ့စစ်ကောင်စီခမာယာ20တပ်ကပဇွန်မြောင်းကနေညောင်မင်းကြီးကျေးရွာကိုလှေနဲ့ကူးသွားစဉ် KNLA ပူးပေါင်းအဖွဲ့ကတိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်က2ဦးသေဆုံးခဲ့ပြီး KNLA ပူးပေါင်းအဖွဲ့ဘက်ကလည်း2ဦးဒဏ်ရာရရှိခဲ့ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်နေအိမ်တစ်လုံးထိမှန်ပျက်စီးခဲ့တယ်လို့နေ့လယ်7နာရီခွဲအချိန်မှာညောင်လေးပင်အခြေစိုက်တပ်စခန်းကလက်နက်ကြီးနှလုံးထပ်မံပစ်ခတ်ခဲ့တဲ့အတွက်ရေပြူကန်ကျေးရွာတရားထိတ်မှာကြားရောက်ပောက်ကွဲခဲ့ပြီးဝိုင်ကျွန်းကျေးရွာကဒေသခံတဦးရဲ့ကားတစ်စီးထိမှန်ပျက်စီးခဲ့ပါတယ်။ KNU ရွှေချင်းမြို့နယ်မှာဖေဖော်ဝါရီလ1ရက်နေ့ကနေ15ရက်နေ့အထိ15ရက်အတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်နေအိမ်အလုံး20ထပ်မံထိခိုက်ပျက်စီးခဲ့ပြီးဒေသခံပြည်သူတွေလည်းထိခိုက်ဒဏ်ရာရတာတွေရှိခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါတယ်။အနာသိန်းကာလအတွင်း KNU ညောင်လေးပင်ခရိုင်ထဲမှာပြည်သူလူထုအပေါ်ပြစ်မှတ်ထားတဲ့စစ်ကောင်စီတပ်ရဲ့ပြစ်ခတ်တိုက်ခိုက်မှုနဲ့လူခွင့်ရေးချိုးဖောက်ကျူးလွန်မှုတွေကြောင့်ဒေသခံပြည်သူ2,400ကျော်ထွက်ပြေးတန်းရှောင်နေရတယ်လို့ကရင်လူမှုအဖွဲ့အစည်းတွေကထုတ်ပြန်ထားပါတယ်။မွန်ပြည်နယ်စိုက်ထုံမြို့နယ်ခရွဲကြီးပါတဲ့ကိုစစ်ကောင်စီတပ်ရဲ့လက်နက်ကြီးအပြင်ဒရုန်းအသုံးပြုပြစ်ခတ်မှုတွေကြောင့်ဒေသခံအမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်အချို့ပျက်စီးခဲ့ရကြောင်းဒေသခံတွေထံကသိရပါတယ်။ဒီသတင်းကိုတော့အေမီကတင်ဆက်ပေးထားပါရည်။ဒီနေ့ဖေဖော်ဝါရီ18ရက်နေ့မနက်တနားချင်းခန့်ကဝေါ်မြူနယ်လက်ပံကြီးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကနေခရွဲကြီးရွာလေးကိုဒရုန်းနဲ့နှစ်ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့လက်နက်ကြီးနှလုံးလေးပစ်ခတ်ခဲ့တာပါ။စစ်တပ်လက်နက်ကြီးကြောင့်ခရွဲကြီးရွာနီးအသက်18နှစ်အရွယ်မြို့သမီးတူဦးကောင်းကြည်စာတိမှန်တရားရရှိခဲ့တဲ့အတွက်တင်စီရတိုက်နယ်စီရင်တွင်ပို့ဆောင်ကူတာထားတယ်လို့ဆိုပါရည်။ခရွေးကြီးရွာတွင်လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်နေအိမ်သုံးလုံးထဲမှနေထိခိုက်ပျက်စီးခဲ့ပြီးဒေသခံပြည်သူတွေတချို့ထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေရဲ့ပြည်ပကျေးရသိရပါတယ်။ဒီပြစ်ခတ်မှုဟာစစ်တပ်လော်ဘီတွေကခရွေးကြီးရွာရဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေခိုးအောင်နေကြောင်းလှုံ့ဆော်ပြီးနောက်စစ်ကောင်စီတပ်ကနေလက်နက်ကြီးပြင်ဒရုန်းတွေနဲ့ပါလာရောက်ပစ်ခတ်ခဲ့တာလို့ဒေသခံတွေကပြောဆိုကြပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ16ရက်နေ့ကလည်းကျိုက်ထုံမြို့နယ်သုံးကွာကြီးရွာတဲ့စစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံအဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ရခိုင်ပြည်နယ်မောင်းတော်မြို့နယ်ရှိစစ်ကောင်စီရဲ့ဗောရီကုန်းစခန်းကိုအပိသက်သိမ်းပိုက်နိုင်ခဲ့ပြီးစခန်းသိမ်းတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်14ဦးသေဆုံးခဲ့တယ်လို့ရခိုင်တပ်တော် AA ကသတင်းထုတ်ပြန်ပါတယ်။ဒီသတင်းကိုတော့မီမီမင်းညိုကပြောပြပေးမှာဖြစ်ပါတယ်။ဗောရီကုန်းစခန်းကိုရခိုင်တပ်တော် AA ကပြီးခဲ့တဲ့ဖေဖော်ဝါရီ15ရက်နေ့မနက်6နာရီခွဲအချိန်ခန့်မှာစတင်တိုက်ခိုက်ခဲ့ပြီးဖေဖော်ဝါရီ16ရက်နေ့မနက်6နာရီအချိန်ခန့်မှာအပိသက်သိမ်းပိုင်နိုင်ခဲ့တာဖြစ်ပါတယ်။ဗောရီကုန်းစခန်းသိမ်းတိုက်ပွဲအတွင်းစစ်ကောင်စီဘက်ကလေကြောင်းနဲ့လက်နက်ကြီးအများအများပစ်ခတ်ခုခံခဲ့ပေမဲ့အချိန်တိုတိုအတွင်းအထိခိုက်အနေဆုံးနဲ့စခန်းသိမ်းနိုင်ခဲ့တဲ့တိုက်ပွဲလေးဖြစ်တယ်လို့ AA ကဆိုပါတယ်။အဲ့ဒီနေမှာပဲမောင်တော်မြို့ပန်းတော်ပြင်ရွာသေးအနီးရှိစစ်ကောင်စီရဲ့ဘူးတီတောင်အခြေဆိုင်ခလာရ263တန်ရင်နဲ့ရခိုင်တပ်တော် AA တို့ကြားနိုင်ဝတ်နီပါတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်12ဦးသေဆုံးခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြပါဗျာ။တ
တက်ဆက်တဲ့အရင်နေ့မှာပဲရည်တည်တောင်မျိုးနဲ့ခနောင်းကြီးရွာတောင်ကျော်မှာစစ်ကောင်စီခမရ9300တရဲနဲ့ရခိုင်တပ်တော်အေရိုဂျာနှစ်ဖက်တီတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးကာ၁၀ဦးထဏ်ရာရှိခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါတယ်။ရခိုင်ပြည်နယ်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးလက်ရှိအချိန်ထိစစ်ကောင်စီဘက်ကတစ
မြို့ချောင်းမြို့အထိတိမ့်ပါရရှိထားပြီးရခိုင်ပြည်နယ်အတွင်းကြန့်ရှိနေတဲ့မြို့တွေကိုလည်းဆက်လက်ထိုးစစ်ဆင်နေရလို့အတည်ပြုထားပါတယ်နိုင်ငံတကာသတင်းကိုဆက်လက်တင်ဆက်ပေးပါမယ်။နော်ဝေးနယ်စပ်မှာရုရှားကလင်းငယ်တွေကိုတနက်ပြစ်တင်ပေးနေပါတယ်။ဒီသတင်းကိုတော့ကိုတီဟကပြောပြပေးသွားပါမယ်ရှင်။နော်ဝေးနယ်စပ်9ကီလိုမီတာအကွာမှာရှိတဲ့မာမတ်အိုဘလက်မြို့ပီချီနီကာရွာမှာရှိတဲ့ရုရှားကလင်းငယ်တွေကိုရိုင်ဖယ်တနက်ပြစ်တက်အောင်နဲ့ကုယုံဖြောက်ပိုက်ကွန်ရက်တက်အောင်လေ့ကျင့်တင်ကြားပေးနေတယ်လို့သိရပါတယ်။လူမှုကွန်ရက် Twitter ပေါ်ကိုရောက်လာတဲ့တပ်ပုံနဲ့ရုပ်သံဖိုင်တွေမှာရုရှားကလင်းငယ်တွေဟာတိုက်ခိုက်ရေး rifle အစစ်တွေပုံစံသူတနတ်တွေနဲ့လေ့ကျင့်နေကြသလို main ကလင်းငယ်တူဟာလည်းကိုအောင်ဖျောက်ပိုက်ကွန်ရက်လုံနေတယ်လို့တွေ့ရပါတယ်။ဒီတပ်ပုံတွေနဲ့ရုပ်သံဖိုင်တွေကနေရယူထားတဲ့တပ်ပုံတွေကိုရုရှားစစ်တပ်မျိုးချစ်လူငယ်အဖွဲ့အစည်းကလည်းရုရှားလူမှုကွန်ရက်မှာဖော်ပြထားပါတယ်။ရုရှားအရာရှိတွေကသူတို့ရဲ့နယ်မြေတွေထဲမှာလူငယ်တွေနဲ့ကလေးတွေကိုစစ်ပညာသင်ကြားပေးနေတာကိုနော်ဝေးနယ်စပ်ကမှန်ပြောင်းနေကြည့်ရင်မြင်တွေ့ရတယ်လို့ဆိုပါတယ်။ပီချီနီကာရွာနီးနီကယ်မြို့မှာရိုက်ကူးထားတဲ့ရုပ်သံဖိုင်တစ်ခုမှာတော့ရုရှားနယ်စပ်ကလူတွေရဲ့နေထိုင်မှုပုံစံတွေနဲ့ပြောင်းလဲနေတာကိုမြင်တွေ့ရတယ်လို့သိရပါတယ်။နော်ဝေးဘက်ကလူတွေကတော့အခြေအနေဘလောက်ထိလေးနက်နေပြီလဲဆိုတာကိုမတွေးမိဘူးဖြစ်နေတယ်လို့သတင်းထုတ်တွေကဖော်ပြထားတာပါ။ဒါဟာကလေးတွေစစ်တိုက်တန်းကစားနေတာမျိုးမဟုတ်ပဲတကယ်စစ်သားတယောက်ကကလေးတွေကိုချီတက်ပုံချီတက်နည်းကအစပြစ်ခတ်တိုက်ခိုက်တဲ့ပုံတွေကိုစနစ်တကျတင် जा ပို့ချပေးနေတာဖြစ်ပါတယ်ရုရှားကသူတို့ကိုစာပြီးမတိုက်ခိုက်လာဘူးဆိုပါကတခြားနိုင်ငံတနိုင်ငံကိုတိုက်ခိုက်မှာမဟုတ်ဘူးလို့ဆိုထားပေမဲ့နော်ဝေးနေဆက်မှာတော့တကယ်တိုက်ပွဲတွေဖြစ်လာဖို့ကြိုတင်ပြင်ဆင်နေပုံရတယ်လို့သိရပါတယ်တလွင်တိုင်းရဲ့နောက်ဆုံးရသတင်းစုစည်းမှု podcast အစီအစဉ်ကိုတော့အပတ်စဉ်အင်္ဂါ7ပြည်စနေနေ့ညနေ6နာရီခွဲအချိန်တိုင်းမှာနားတော်တာဆင်နိုင်ပါတယ်။တလွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တလွင်တိုင်းရဲ့ website စာမျက်နှာတလွင်တိုင်း application တို့မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။တလွင်တိုင်းရဲ့နောက်ဆုံးရသတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးထူးပဲကျေးဇူးတင်ရှိပါတယ်ရှင်။